ကျွန်တော်တို့ရဲ့ဆန္ဒပြသူတွေနဲ့ဆန္ဒပြသူတွေကရာသီဥတုဂိမ်းကစားပွဲကိုရပ်တန့်ကြဖို့တဝကောင်းဆောင်တွေကိုတောင်းဆိုလိုက်ကြပါတယ်။မြက်စလမှာပြတာပြီးတကမာလုံးမှာစိတ်ဝင်စားမှုကြီးမားခဲ့တဲ့စကွစ်ဂိမ်းကိုခံစားယူကြပြီးသူတို့ကစကွစ်ဂိမ်းရဲ့အငွေ့အသက်တွေထင်ဟလို့ဆန္ဒပြနေခဲ့ကြတာဖြစ်ပါတယ်။သူတို့ဟာ COP26ရာသီဥတုပြောင်းလဲခြင်းကွန်ဗင်းရှင်းကျင်းပနေတဲ့နေရာအပြင်ဘက်မှာစုယုံရောက်ရှိနေခဲ့ကြတာပါ။ကုလသမဂ္ဂရဲ့ရာသီဥတုပြောင်းလဲခြင်းကွန်ဖရင့်ကိုဂလတ်စကိုမှာဒီတစ်ပတ်စတင်ကျင်းပခဲ့ကြပါတယ်။အဲ့ဒီကွန်ဗင်းရှင်းဟာကမ္ဘာကြီးပြည်နယ်လာမှုရဲ့အစိုးရဆုံးအကျိုးဆက်တွေကိုကြိုတင်ဟန့်တားနိုင်မယ်။နိုင်ငံအလိုက်အစည်းအဝေးတွေရေးဆွဲချမှတ်နိုင်မှုနောက်ထပ်နှစ
ลงลงนี่จ๋าเลยตานันลุรีฮาเป้ส่งลงลงผู้จู้ซ้ายเนี่ยโจ้แม่รีผิดจ๋าอย่างเลยสนิทตะคู่กูสควิดเกงก็เวบันปะเกเรทีโลบาเวยาดีอู้ทุอัจแจเตโกเลยกะบะข้าวส่องรีกะอี้อยู่ส่องยะหมู่นอกจ๋าเลยยิ้มเป๋หมู่ปုံซันอัตตึกฤเนจม่ารีเยอนาคตโกเกงซาปะณีจ๋าเลยลุตะจั่วเลช้าตุตะอู้ผิดเตฟาติมาอิบรอฮิมก็บอกว่าเว အခြေခံအပြစ်ဒါဟာကမ္ဘာတစ်လောကလူတန်းပေါင်းများစွာရဲ့ဘဝတွေအကြောင်းဖြစ်တယ်။ဒါကမှငါဒီဂရီစင်ဒီဂရိတ်မှာထိမ့်သိမ့်ထားဖို့ဖြစ်တယ်။ဒါဟာတကယ်ပြဿနာအရေးကြီးတဲ့ပြဿနာဆိုတာမိမောင်းထုတ်ပြခြင်းလို့ကျွန်တော်တို့ဆန္ဒပြကြတာပါ။ကမ္ဘာခေါင်းဆောင်တွေဟာကျောင်းစုံနေုံထပ်ပို့ပြီးအလုံးလုံးပြရမယ်လို့ဆန္ဒပြသူတဦးဖြစ်တယ်။ခရစ်စတီတွေကပြောတဲ့အကြောင်းအေးအပီကတည်ငြိမ